2023 Best Ambassador Award ကိုပြန်ရုပ်သိမ်းလိုက်တယ်လို့စုပေအပ်တဲ့အဖွဲ့ကဒီဇင်ဘာလ6ရက်မှာကြေညာလိုက်ပါတယ်။ Korea Customer Brand Award Committee ဟာနိုဝင်ဘာလ29ရက်ကဆိုမျိုးရှိ Korea Press Center မှာကျင်းပခဲ့တဲ့စုပေပွဲမှာစစ်ကောင်စီခန့်တန်အမတ်ဦးတန်းစင်ကို 2023 Best Ambassador Award ဆုကိုပေးအပ်ခဲ့တာပါ။ အဲ့ဒီလိုစုပေးတဲ့အပေါ်ကိုရီးယားပြည်သူတွေနဲ့လူမှုအဖွဲ့အစည်းတွေကဝေဖန်ကန့်ကွက်ခဲ့တာကြောင့်ပေးထားတဲ့စုကိုပြန်ရုပ်သိမ်းလိုက်တာလည်းဖြစ်ပါတယ်။စစ်ကောင်စီဘက်တော်သားကိုစုပေးတာကအရှက်ရစရာလို့သူတို့ကလက်ခံထားတဲ့အတွက်ကန့်ကွက်ခဲ့ကြလို့စုပေးပြီးရပ်ပိုင်းကြမှာပြန်ရုပ်သိမ်းခံလိုက်ရတာလို့တောင်ကိုရီးယားရောက်မြန်မာအရေးလှုပ်ရှားသူတဦးကပြောပါတယ်။ Korea အဖွဲ့စီတွေကမြန်မာစစ်တပ်ဘက်သားတဦးကိုကိုရီးယားနိုင်ငံအတွင်းစုပေးတာဟာအလွန်အကျဉ်းတန်ပြီးရှက်ဖွဲ့ကောင်းတဲ့လုပ်ရည်ဖြစ်လို့လုံးဝလက်မခံနိုင်ကြောင်းလက်ရှိမြန်မာပြည်တွင်းအခြေအနေကိုထည့်မစင်စားပဲစင်ကြင်ညာမဲ့ကစုပေးတဲ့အဖွဲ့ကိုအပြင်းထန်ကန့်ကွက်ခဲ့ကြတာဖြစ်ပါတယ်ရှင်။ ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲမြို့အမှတ်3ရပ်ကွက်မှာနေထိုင်တဲ့ပရဟိတသမားဦးကျော်မျိုးခေါ်တောင်မော်သားလေးကိုစစ်ကောင်စီတပ်ကဒီဇင်ဘာလ3ရက်မှာဖမ်းဆီးခဲ့တယ်လို့နှိဆက်သူတွေကပြောပါတယ်။ကြောက်မဲမြို့နဲ့နီတဝိုက်ကတိုက်ပွဲတွေကြောင့်လန်ဒဒါပြက်စီတဲ့အခြေအနေတွေနဲ့စစ်ဘေးရှောင်အခြေအနေတွေကိုအချိန်နဲ့တပြေးညီသူ့ရဲ့ Facebook မှာတင်ပြလို့ဆိုပြီးစစ်တပ်ကဖမ်းသွားတယ်လို့မြို့ကန်တအူးကပြောပါတယ်။ဖမ်းဆီးခံရတဲ့ဦးကျော်မျိုးခေါ်တောင်မော်သားလေးဟာလူမှုကူညီရေးအသင်းတစ်ခုကအဖွဲ့ဝင်ဖြစ်ပြီးဒေသရင်းကစစ်ဘေးရှောင်ပြည်သူတွေနဲ့ဆေးရဲနွမ်းပါသူတွေကိုစစ်တပ်ကအာဏာမသိမ်းခင်ကတည်းကလက်ရှိချိန်ထိစဉ်ဆက်မပြတ်ကူညီပေးနေသူဖြစ်တယ်လို့မြို့ကန်တွေကပြောပါတယ်။ရှင် အေရီတိုင်းကနေရခိုင်ပြည်နယ်တဲကိုသွားတဲ့လမ်းကြောင်းပေါ်ကဖြတ်သန်းသွားလာတဲ့အင်စီကားနဲ့ကုန်တင်ရင်တချို့ကိုစစ်ကောင်စီခိတ်တွေကနေငွေကြေးအမြောက်များတောင်းနေတယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်ပြည်နယ်မှာအေအေနဲ့စစ်ကောင်စီတပ်တို့တကြောပြန်တိုက်ပွဲတွေပြန်ဖြစ်ပြီးတဲ့နောက်စစ်ကောင်စီကနိုဝင်ဘာလ17ရက်နေ့ကစပြီးရခိုင်ပြည်နယ်ကိုကုန်းလမ်းရေလမ်းအဝင်ထွက်အားလုံးကိုပိတ်ထားပေမဲ
Garo, Winti Media Town can be Win Quin Punida, Lule, Sovare. Ari dying at thine town, Yenada, Sisse, Kagani. You can be near Guamio Ati, Lad Shama, Sikonsi, Sisse, Gay. Conagay, she be, Gay Kujinsi, a dread. And Sikane, Gondayan, the Zigo, Nathangani, Don't they eat tea, Town can be ma. Dwala Gwin, Benide, Lu, Didagan, Diaga, Biovare. Sisse, Gay Dima, Sikonsi, Tatari, being Yeri, let she ne be me. Sikonsi, Tatari, Ga, Yeri go. Winti, Quay, and Wumma, Bira, Jow. Yeri ga, Dine, a dread. Nello Wunjiga, Layo Sesebi, Yakango, Wiyame, Lango, Badugo, Map, Tetan, Twala, Wimma, Babo, Nyunta, Kerelo, Sikon, Sine, Nisa, Dudu, Uga, Diovarishin. Eari, Dime, Boglimio, Nema, Sikon, Sila, Alkan, Yerine, Sitariga, Jam, Yumio, Piaga, Sankarego, Nirai, Sisene, B, Nimio, Sone, Wiji, Dunkanirelo, Didagan, Risiga, Diavare. Poglimu nema, dizimala, savanga, satin bee, ye and ye, tainta ye address suga. Sikonsi, laukan, yere, sitari net, bidu sedrega. Nidai, sankerego, pansi, sisene bee. Sanke huma ba yenau, dangwe. Nathanga need the dainty, down you nebi. Hum pala yele, chininwe, bread jore. Liba jore, bemanwine, otto drego, sisabi. Dangwe yai dare, below nirelo, didagan diaga, diovare. Ye and ye, tainta mo low dam hobe. ပတ်စံလို့ချင်လို့လောက်တာဖြစ်ပြီးနေရာဒါကြောင့်နေရာတဲ့အတွက်ပေးနေရတာပဲလို့ပိုကလေးမျိုးကန်တယောက်ကပြောပါတယ်။စံကဲဖန်စီတာတွေကိုတချို့နေရာတွေမှာအရက်ဝန်းတဲ့သူတွေစစ်ယူနီဖောင်းဝတ်ထားသူတွေနဲ့ပြည်သူစစ်တွေပါတဲ့အဖွဲ့တွေကဖန်စီထားတာဖြစ်တယ်လို့သိရပါတယ်ရှင်။ရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုမှာတာဝန်ရှိတယ်ဆိုတဲ့ဆွဆွဲချက်နဲ့စစ်ကောင်ဆောင်မင်းအောင်လှို
အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်မှုဘူကျုံမမောင်ဆိုအမှတ်30တုံးချင်းမြန်တက်ရင်တက်မှမူဘူမှုကျုံအောင်ရဲရရှိကျော်ချေနဲ့ခြေရောက်ဥက္ကဋ္ဌအောင်ဆန်းများတို့ပါဝင်နေပြီးသူတို့ကိုလူမျိုးတုံးတပြတ်မှုရာဇဝမှုအပါဝင်လူတပ်မှုလိမ်မိုင်းဆိုင်ရာအလွဲသုံးစားပြုမှုနဲ့မြန်မာနိုင်ငံစက်မှုတွေအပါဝင် အာဂျင်တီးနားပြည်မှုဆိုင်ရာရာသတ်ကြီးပုံမအောင်ပြည်မှုများစွာနဲ့ဆွဲဆိုခံထားရတာပါဒါဟာရိုဟင်ဂျာတွေအပေါ်ဆက်စုနှစ်များစွာကြာရှည်အောင်လူမျိုးတုံးတပ်ဖြတ်မှုကျူးလွန်ခဲ့မှုအတွက်တာဝန်ခံစရေရှေ့ရှုဆောင်ရွက်ရမှာတမိုင်းဝင်တဲ့အရင်ကမလန်ထားဘူးတဲ့ခြေလှမ်းတစ်ခုပဲဖြစ်ကြောင်းလူမျိုးတုံးတပ်ဖြတ်မှုကျူးလွန်ခဲ့တဲ့သူတွေအနေနဲ့ဥပဒေနဲ့လုတ်ကင်ရာဘယ်လိုနေရာ
ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ကြားရတဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ကြားရတဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ကြားရတဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ကြားရတဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ကြားရတဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကျွန်တော်တို့ကတော့ဒီ
Jiwaga, Didagan, Liago, Dizemala, Kunia, Manet Sobai Lina, Lama, Second Sea Daga, Pansi, Dore, Lumi, Didagan, Risiga, Diavare, Manet Sobai Ma, Yama Yago, Pudida, Chisai, Sibuhagani, Second Sea Dapawin, Nasejo, Tamaniniga, Dapawin, Tosejo, Susuba, Nazejoga, Foganasina, Yashila Jabi, Yuadrin, Pika Winyoga, the Awin, the Interest Sebi, သူတို့လေယောက်ကိုဖမ်းဆီးသွားကြတာလို့မျက်မြင်တွေ့ခဲ့ရတဲ့ဒေသခံကပြောပါတယ်လက်ရှိအချိန်မှာရွာသားတချို့တိတ်ရှောင်နေကြရတယ်လို့ဆိုပါတယ်ဖမ်းဆီးခံရသူတွေကိုဗျူဟာကိုခေါ်သွားတယ်လို့တရားလို့မိသားစုတွေတော့လိုက်သွားကြတယ်လို့ဒေသခံတယောက်ကပြောပါတယ်ဘူဒီရောင်မြို့နယ်မှာရခိုင်တပ်တော် အေအေနဲ့ဆက်သွယ်မှုစက္ကနစ်တက်စက္ကနစ်နှစ်နဲ့အမှုဖွင့်ပြီးချုပ်ရရမန်ယူထားတယ်လို့ဘူဒီရောင်မြို့ကန်တွေစီကတရားပါတယ်ရှင်မြန်မာနိုင်ငံမှာအမျိုးသားပြည်လဲတင်မြတ်ရေးအမြန်ဆုံးရရှိပြီးနိုင်ငံရေးအသွင်ကူးပြောင်းမှုကိုဆက်လက်လှုံ့ဆော်မှုမျှော်လင့်ထားတယ်လို့တရုတ်နိုင်ငံသားဝန်ကြီးဝန်ကြီးကပြောကြားလိုက်ပါတယ် ရှစ်ကြိမ်မြောက်မဲခေါင်လန်ချန်းနိုင်ငံသားဝန်ကြီးအဆင့်အစည်းအဝေးတက်ရောက်ဖို့တရုတ်မြို့တော်ဘေကျင်းမှာရောက်နေတဲ့မြန်မာစစ်ကောင်စီခန့်နိုင်ငံသားဝန်ကြီးဦးတန်းဆွေနဲ့ဒီဇင်ဘာလ6ရက်ကတွေ့ဆုံချိန်မှာအခုလိုပြောလိုက်တာဖြစ်ပါတယ်။ဒါပြင်အွန်လိုင်းလေလံမှုပပပြရေးအတွက်လည်းနိုင်ငံတရားဥပဒေစိုးမိုးရေးပူးပေါင်းဆောင်ရွက်မှုပိုအားကောင်းတဲ့လို့ပြောခဲ့တယ်လို့တရုတ်နိုင်ငံသား
Kaimazeye. Nima deo, Siwaye Zinjan, Yawone, Polama, Simange, Alma, Jopu Yena Sagan, Deo Nima, Mia Talane, Yasita, Pambuye, Gesa, Nesa Dita, Lunjo Yene, Dinye, Etanye, Diamu, and Wee Siwa, Yawe, Pagamu, Lugon Kumune, Online Lele, Mu, Dapia Doye, Pomo Nika, Sabuan, Sawya Yere, Sunwe Kere, Lu, Sikon Siga, Trien Topia Mare. Dabin, Hanangan, Sasanye, Epo, Tikai, Sinane, Tri Amari, Hanta, Tato, Dwana Ye, Media Gana, Bubon Sawya Ye, Mekong Lencha, Bubon Sawya Mu Abawin, Dida Rene, Nangaragam, Nazama, Bumo Nika Saw, Bubon Sawya Yene, Dio Nagama, Poda, Swedo, Miago, Mimanangando, Pisama, Jamia, Pisangye, Gesa, Napet Sunwe Kere, Lule, Suvarishim. ရန်ကုန်မြစ်အတွင်းတငါလုပ်ငန်းနဲ့တပ်မွေးဝန်းကျောင်းလောက်ကိုင်းနေသူတွေဟာရေချောင်းသွားလာခွင့်လို့ဆိုတဲ့တပ်သိခံလက်မှတ်တွေအတွက်လစင်ကျေးပေးသွင်းနေရတယ်လို့ရေလောက်သားတွေစီကနေသိရပါတယ်။အဲ့ဒီရေချောင်းသွားလာခွင့်လက်မှတ်ကိုနေမြစ်တောင်ဝန်ကျစစ်ကောင်စီတပ်ရဲ့တပ်ချက်ကြီးအဆင့်ဆိုသူလက်မှတ်နဲ့ဇူလိုင်လကလေးကထုတ်ပြန်နေတာဖြစ်ပြီးလက်မှတ်တစ်စောင်ကိုငွေကျပ် 1000ပါမှမြစ်အတွင်း95%ထောက်ခံစာမှာပါတဲ့အချိန်မှာဖန်ခံခဲ့ရရင်တယောက်3000တောင်းကတရားရုံးမှာလည်းတယောက်3000စီတန်းဆောင်လိုက်ရတယ်လို့တင်္ဂါတဲ့တယောက်ကပြောပါတယ်။ရန်ကုန်မြစ်အတွင်းတင်္ဂါလုပ်ငန်းနဲ့ရှာဖွေစားတောက်နေကြတဲ့ဒလားမျိုးနယ်နဲ့စိုက်ကြီးခနောက်တူမျိုးနယ်တွေကရေလောက်သားအများစုဟာရန်ကုန်ဒလားမြစ်ကူတရားတည်ဆောက်နေတဲ့အတွက်50%ရှာဖွေဖန်ဆီးရမှာစစ်ကောင်စီတပ်ရဲ့လုံခြ
ရှင်။
တနင်္သာရီတိုင်းတဝဲခရိုင်ရေပြူမြို့နယ်စီကြရွာမှာရှိတဲ့တဝဲအကျင်းတောင်အသက်လုပ်ငန်းခွင်နဲ့ရေပြူမြို့အဝင်တိုးဂိတ်တွေကိုဒီဇင်ဘာလ3ရက်နေ့ငားရနေ့တွေမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလာရောက်ပြီးမိရှုခဲ့တယ်လို့စီကြရွာသားတွေကပြောပါတယ်။ဒီဇင်ဘာလ9ရက်နေ့လနေ့ဝန်းကျင်ကစီကြရွာမှာရှိတဲ့တိုးဂိတ်မှာစတင်မိလောင်ကျွမ်းခဲ့ပြီးနောက်ရွာဝင်လမ်းဆောင်မှာတနက်တ
ဒီဇင်မာလာ၆ရက်နေ့ကစီကြွာရွာဒုကိုက်ကိုဖျက်လာတဲ့ရေမောင်းတအူးကပြောပါတယ်ဒီဇင်မာလာ၃ရက်နေ့ကလည်းစီကြွာရွာနီးမှာရှိတဲ့တဝဲချင်းထောင်အသေလောက်ကွက်ကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေရောက်လာပြီးလုံငန်းငွေ၃စက်ချီတချို့နဲ့လုံသမားတဲတချို့ကိုမိရှုခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ် စက်ကောင်စီဝါရဖြန့်တယ်လီဂရမ်ချန်နယ်တွင်မှာတော့လုံသမားချအူလဲအဖမ်းခံထားရတယ်လို့ဖော်ပြထားပေမဲ့အလုံသမားတွေဖမ်းဆီးခံရတာနဲ့ပတ်သက်လို့ DVB အနေနဲ့အသေးချတင်မပြနိုင်သေးပါဘူးတဝဲထောင်အသစ်ကိုစက်ကောင်စီကတဝဲနီးပညာတက္ကသိုလ်နာကမိအုံးတောင်ဖျားတောင်ချီမှာရှိတဲ့ဘေးမဲ့ဧရိယာမြေဧကစနေဧကပေါ်မှာဩဂုတ်လကစပြီးအကောင့်ထဲပေါ်နေတာဖြစ်ပါတယ်ရှင် ပုတ်ကုန်တင်ပို့မှုကရရှိတဲ့ပုတ်ကုန်ရငွေကိုအရင်50ရာခိုင်နှုန်းအစား35ရာခိုင်နှုန်းသာမြန်မာကျပ်ငွေလဲလှယ်ဆောင်ရွက်ရမယ်လို့စစ်ကောင်စီဗဟိုဘဏ်ကပြင်ဆင်ပြေလျှော့လိုက်ပါတယ်။ဒါကြောင့်ပုတ်ကုန်တင်ပို့သူတွေအနေနဲ့ပုတ်ကုန်ရငွေရဲ့65ရာခိုင်နှုန်းအထိကိုဈေးကွက်ပေါက်ဈေးအတိုင်းလွတ်လပ်စွာရောင်းဝယ်အသုံးပြုနိုင်မှာဖြစ်ပါတယ်။ အဲ့ဒီပုတ်ကုန်ရငွေအသုံးပြုခွင့်သတ်မှတ်ချက်ကဒီဇင်ဘာလ6ရက်နေ့ကစပြီးအကျုံးဝင်မယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အရင်ကပုတ်ကုန်လုပ်ငန်းရှင်တွေအနေနဲ့ဗဟိုဘဏ်သတ်မှတ်ဈေး2000တရာကျပ်နဲ့ပုတ်ကုန်ရငွေ50ရာခိုင်နှုန်းအထိကိုမဖြစ်မနေလဲလှယ်ရပြီးကျပ်90ရာခိုင်နှုန်းကိုလည်းဗဟိုဘဏ် online trading နှုန်း2920ကျပ်နဲ့လဲလှယ်ပေးနေရတာဖြစ်ပါတယ်။အဲ့ဒီသတ်မှတ်ချက်အရ ဘိုဘန်သတ်မှတ်နှုန်းထားတွေနဲ့ဈေးကွက်ပေါက်ဈေးကွာဟကျက်များလာကြောင့်အက်စပိုတာတွေနှစ်နာမှုရှိခဲ့ပြီးပို့ကုန်တင်ပို့မှုလည်းလျော့နေလာပါတယ်။ဒါပေမဲ့စစ်ကောင်စီဘိုဘန်က online trading ငွေလဲနှုန်းကိုအရင်2920တသ်မှတ်ပေးပြီးထိန်းချုပ်ထားရကနေဒီဇင်ဘာလ9ရက်ကစပြီးဈေးကွက်ပေါက်ဈေးအတိုင်းလွတ်လပ်စွာရောင်းဝယ်ခွင့်ပြုလိုက်ပါတယ်ရှင်။ တနင်္သာရီတိုင်းလောင်လုံးမြို့နယ်မှာရှိတဲ့စစ်ဘက်ဆိုင်ရာလုံခြုံရေးရုံးဆိုင်ရဖယုံကိုဒီဇင်ဘာလ6ရက်မနေ့ပိုင်းကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ခုကလာရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့မြို့ကန်တွေကပြောပါတယ်။မနေ့ဆော်လာရောက်ပစ်ခတ်ခဲ့ကြတာဖြစ်ပြီးပစ်ခတ်တံတွေခဏကြားလိုက်ရတယ်လို့လောင်လုံးမြို့ကန်တယောက်က DVB ကိုပြောပါတယ်။ပစ်ခတ်မှုအပြီးမှာစစ်ကောင်စီတပ်နဲ့ပြည်စော်တီတွေက လောက်လောက်အထက်ကအနည်းရှိလမ်းဆုံးမှာအဆက်ဆေးတင်းကျပ်ခဲ့တယ်လို့မြို့ကန်တွေကပြောပါတယ်။လောက်လုံးမြို့ကဆိုင်ရဖယုံဟာအခုဒီချိန်အပါအဝင်2024ခုနှစ်အတွင်းတိုက်ခိုက်ခံရတာ2ချိန်ရှိနေပြီလို့သိရပါတယ်။အခုပြစ်ခတ်တိုက်ခိုက်ခံရမှုမှာစစ်ကောင်စီဘက်ကထိခိုက်မှုအခြေအနေနဲ့အသေးစိတ်နဲ့ဘယ်ဖွဲ့ကပြစ်ခတ်တယ်ဆိုတာကိုမသိရှိရသေးပဲဒေသတွင်ပြည်သူ့ကာကွယ်ရေးအဖွဲ့တွေဘက်
Jiwaga, Minapa Nanan, Tangbe Kayama, Shide, Lune, Enema, Dizimala, Kunia, Nile Banga, Mila Mupiwa, Kebi, A San Alonjo, Mila Piasi, Dwarelo, Mandalay Mugan, Kese, Thinwega, Piovare, Mila Muha, Nila Satanai, Thosangam Nila Grega, Satin Kera, Tippi, Nila Sananai, Thosa, Tamanema, Mita Nanga, Nila Sananai, Manilezema, Minya Dwakere, Lu Suvare, Mila Mu a twin, Tina and we Powin B, Lutika Daro Mashibe, Lumuye, Thinla, Nadilauba, Minya Nette, Powin Kere, Lu, Mandalay Mugan, Lumu Kunye, Thinwin Diaga, Piovare, Mila Muja, Puero Galama, Nahogan, Nayamu, Salo Tare, Tumu, Pina, and we net, O Saundwe, Missuela, Jessie, Tware, Lu, Tia B, Mila Yare, Chow Yene, Jessie Mu, Tamu, Tesego, Matia, Devabu, Mila Muniago, Amyetazan Mune, Midaskan, Maria Mune, Midaskane, Patanji Mune, Midaskanoga, Mita Yin, Jita Yin Rene, Ninta Kere, Lu, Tia Varishan. Champion name, Yao Pine, Chow Men, your name, Milo, Muma, Shide, Sikonsi, Dat, Tais Kango, Dizamala, Naya, Nyashanai, Chema, Takai, they buy Nankabi, Taipwe, Dwayne, Sitaka, Lien, and Nate, Boja, Takai, Kerelo, the Antamro, T and Elega, the Dintopia Mare,
မိုင်းလုံးမျိုးကစစ်ကောင်စီတပ်အထိုက်စခန်းကိုမနက်9:00အချိန်ကစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးည7:00အချိန်မှာတိုက်ပိုင်နိုင်ခဲ့တယ်လို့ဆိုပါတယ်အထက်ရက်ကွက်ဘက်လူတွေကိုတော့စစ်ကောင်စီတပ်ကလေယာဉ်နဲ့ပြန်လာတိုက်မှာဆိုတဲ့အတွက် မိုင်းလုံးမျိုးကဆက်ရှိမိုင်းတဒါလဲမိုင်းပေါက်ခွဲခံရပြီးကြိုးကြပျက်စီးသွားတဲ့အတွက်သွာလာလို့မရတော့ဘူးလို့ဒေသခံတွေကပြောပါတယ်မိုင်းလုံးမျိုးအထက်ရက်ကွက်မှာရှိတဲ့စစ်ကောင်စီတပ်အထိုက်စခန်တိုက်ခိုက်ခံရခြင်းမှာစစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံကျဲခဲ့တဲ့အတွက်နေအိမ်တချို့မီးလောင်ပျက်စီးခဲ့တဲ့အပြင်အမျိုးသမီးတယောက်လည်းဘိုက်ကိုထိမှန်တရာနဲ့သေဆုံးခဲ့တယ်လို့သိရပါတယ်ရှ
မြန်မာမျိုးနယ်မှာစစ်ကောင်စီတပ်သားတွေတနက်နေ့ပြစ်ခတ်ခဲ့လို့ခီးသွားပြည်သူတယောက်တေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါရယ်မြန်မာမျိုးနယ်တမောဦးမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကဆက်လက်နဲ့ခီးသွားတဲ့ပြည်သူတွေကိုတနက်နေ့ပြစ်ခတ်ခဲ့လို့အမျိုးသားတယောက်တေဆုံးခဲ့တယ်လို့မြန်မာမျိုးဒေသခံတယောက်က DVB ကိုပြောပါရယ်တေဆုံးခဲ့တဲ့သူဟာပေါ့တော်မျိုးနယ်ဖတူကျေးရွာကအသက်42နှစ်အရွယ်အမျိုးသားဖြစ်ပြီး မြန်မာမျိုးကဆွေမျိုးတော်ဆက်သူတွေကိုဆက်လီနဲ့တွားခေါ်တဲ့အချိန်မှာပြစ်ခတ်ခံခဲ့ရကဘယ်ဘက်လက်ဖြန်နဲ့ရင်ဘက်မှာတနက်ကြီးစံထိမှန်ပြီးပွဲချင်းပြီးတေဆုံးခဲ့တယ်လို့ဆိုပါတယ်ဆက်လီဘုံမှာအတူလိုက်ပါလာတဲ့အမျိုးသမီး၃ယောက်နဲ့ကလင်းငယ်တယောက်ကတော့ဘေးလို့ရကိုထွက်ပြေးလို့မရောက်ခဲ့ပြီးတောင်မို့ဦးမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကလက်နက်ငယ်တွေနဲ့ပြစ်ခတ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ရှင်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတ
ကျွမ်းကျင်တဲ့ဒေသတွေနဲ့ထန်းနှပင်ရွာအနီးမှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲလို့ရွာကအမျိုးသမီးတဦးနဲ့ကလေးငယ်တဦးထိခိုက်ဒဏ်ရာရရှိခဲ့ပြီး၆နှစ်အရွယ်ကလေးတဦးသေဆုံးခဲ့တယ်လို့မြို့ကန်တွေကပြောပါတယ်။ဒီဇင်ဘာလ၆ရက်မနက်ရှင်းနိုင်ကျော်လောက်ကလမ်းထွက်ရှောက်ရဲမိသားစုလက်နက်ကြီးကြီးစားထိမှန်ဒဏ်ရာနဲ့သေဆုံးမှုရှိခဲ့တာဖြစ်ပြီးနောက်ထပ
ပြန်လွှတ်လိုက်တယ်လို့မြို့ကန်တယောက်ကDVB ကိုပြောပါတယ်အဲ့ဒီဆေးရုံပို့လိုက်ရတဲ့သူတွေထဲကချောင်းနဲ့အရွယ်ကလေးတယောက်ကတော့တေဆုံးခဲ့တယ်လို့ဆိုပါတယ်မုံညင်းမျိုးကိုစစ်ကောင်စီအမြောက်တပ်ကတပ်ပွဲဖြစ်ပွားတာမရှိဘဲနဲ့အခုလိုလက်နက်ကြီးနဲ့မကြာခဏပစ်ခတ်မှုတွေရှိနေပြီးမြို့ကန်တွေရဲ့နေအိမ်အဆောင်တွေပျက်စီးဆုံးရှုံးမှုတွေရှိနေတယ်လို့လည်းသိရပါတယ်ရှင် ပဲခူးတိုင်းမုံမြို့မှာတိုက်ပွဲပြင်းထန်ခဲ့တဲ့ဒီဇင်ဘာလ3ရက်နဲ့4ရက်နေ့တွေအတွင်းစစ်ကောင်စီတပ်ဘက်ကဗိုလ်မှူးအပါဝင်19ရောက်လက်နက်ချခဲ့တယ်လို့ဒီဇင်ဘာလ6ရက်နေ့မှာကရင်အမျိုးသားစီယုံ KNU ဗဟိုကထုတ်ပြန်ပါတယ်။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် အမှတ်89လေးချင်းလင်းတိုင်ရင်ကဗိုလ်မှူးကျော်လက်ခိုင်နဲ့ဗိုလ်ကြီးနှစ်ယောက်အပါဝင်တပ်သား19ယောက်ဟာလက်နက်ချခဲ့တာလို့ဆိုပါတယ်။ဒါ့ပြင်လက်နက်ခဲယံအများအများကိုလည်းတင်းဆဲရရှိခဲ့တဲ့မုံတိုက်ပွဲအတွင်းတပ်ဝင်ထဲမှရှိနေတဲ့တပ်မိသားစုဝင်52ယောက်ကိုလည်းKNLA ပူးပေါင်းတပ်ဖွဲ့တွေကစစ်တုပ်ပန်းဥပဒေနဲ့အညီဆောက်ရှောက်ပေးထားတယ်လို့ထုတ်ပြန်ချက်မှာပြောထားပါတယ်ရှင်။ ရခိုင်ပြည်နယ်မြောက်ဦးမြို့တွေကနေထွက်လာတဲ့စစ်ကောင်စီတပ်သား AR-90ဝန်းကျင်လောက်ကိုဒီဇင်ဘာလ6ရက်နေ့မိုးလွဲတနိုင်လောက်ကမြောက်ဦးမြို့မှာရဲစခန်းရှိအယောက်မှာရခိုင်တပ်တော် AA ကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ AA နဲ့နေဆက်သူတယောက်ကDVB ကိုပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်မိုင်းငါးလုံးလောက်ပောက်ကွဲခဲ့ပြီးစစ်ကောင်စီတပ်သား၄ယောက်သေဆုံးကအယောက်20လောက်ထင်ရရှိခဲ့တယ်လို့
ဒီကိုတိုင်းမြန်မျိုးဘော်ကစစ်ကောင်စီတပ်သားတွေဟာလက်နက်ငယ်တွေအဆက်မပြတ်ပစ်ခတ်ပြီးမျိုးရဲကိုထွက်ဖို့စီစဉ်နေကြတယ်လို့သိရပါတယ်တပ်ခတ်မှုအတွင်းစစ်ကောင်စီတပ်ဘက်ကထိခိုက်သည့်ဆုံးတဲ့အခြေအနေကိုDVB ကတိကျတိမပြနိုင်သေးပါဘူးရှင် မကွေးတိုင်းမြန်မျိုးဘော်ကစစ်ကောင်စီတပ်သားတွေစခန်းချထားတဲ့နေရာ၃ခုကိုဒီဇင်ဘာလ၆ရက်မနက်၈နာရီအချိန်လောက်မှာတိုက်ခိုက်ခံခဲ့ရပြီးနောက်တနင်္လာမှစစ်တပ်က
Newbo, Anadi Yone, and the Chogo, Misho Kerelo, Tiabare, Nyan Newboga, Maton, Satin Chow, Purayone, Gozam, Jang Gerigo, Didaga, and Biduka, Way, Japo, Winiga, Way out Dakai Chema, a Maton, Satin Jowne, Purayonga, Sikonsi, Tatare, Nyan Newmaya Scanego, Soqua, Tapi, Dake, Jarelo, Earthquake, People, Defense Force Ga, Trim, and Jayne, Pimbasa, Sangy, Dongan, Go Penga, Piobare. တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်စစ်ဆေးရာတွေလုပ်ခဲ့ပြီးတနိုင်လောက်ကြာမှာအန်အဒီရုံးနဲ့နေအိမ်တချို့မိရှုခံလိုက်ရတာလို့ကိုပိန်ကဆိုပါတယ်။မြန်မြို့ဘော်ကနေအိမ်တချို့မိရှုခံရမှုအခြေအနေကိုအသေးစိတ်အတည်မပြုနိုင်သေးပါဘူး။တိုက်ခိုက်မှုတွေကိုမြန်ပကဖတ်တည်ရင်တည်မြန်ပကဖတ်တည်ရင်နှင်းနဲ့ ကရင်ပြည်နယ်မြောက်ဝတီမြို့မှာရဲစခန်းကိုဒီဇင်ဘာလ6ရက်ညနေ6နာရီခွဲဝန်းကျင်လောက်မှာတော်လှန်ရေးအင်အားစုတွေဘက်ကဒရုန်းနဲ့လာရောက်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။လက်ရှိအချိန်မှာရဲစခန်းရှိကလမ်းတွေလည်းပိတ်ထားတဲ့အပြင်လုံခြုံရေးအပြည့်ချထားတယ်လို့လည်းသိရပါတယ်။ရဲစခန်ထဲမှာတော့ထိခိုက်မှုမရှိဘဲလက်နက်ချမ်းလုံးပိတ်ထားတဲ့အတွက်ဘယ်သူမှအသွာလာလုပ်လို့မရတော့ဘ
ဒီဇင်ဘာလ9ရက်မှာစီပေါ်စာရေးစီထုတ်လို့မရသေးပဲပြင်နေတာကြောင့်စစ်တုံးစီအယောင်ဆိုင်တွင်မှာစီပြပြီးအခုလိုစီအောင်ချတာတွေရပ်နာထားရတာဖြစ်ပါတယ်ရှင်။မကွေးတိုင်းပခုတ်ကူခရိုင်စိတ်ဖြူမြို့နယ်ရှိကစုံးမရဲစခန်းကိုပီဒီအက်ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့မှတ်တမ်းရုပ်တံကိုမြို့သားညီညွတ်ရေးအစိုးရအန်ယူဂျီကာကွယ်ဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။
ပေါင်းတဲ့ထောင်မာရော့စစ်ပြေးနဲ့ဆက်စီကံဖောက်ဖြတ်သူစက်ခွနယောက်လှုပ်ပေးပြီးစီရီအမ်လှုပ်ပြီးနိုင်ငံရေးကြောင့်ထောင်ချနေတဲ့စစ်သားတွေတော့ကြံခဲ့ကသူတို့တွေလည်းလက်မှတ်တွေတော့ထိုးရပေမဲ့ဘာအတွက်လဲဆိုတာတော့မသိကြောင်း ပေါင်းတဲ့မြို့မရဲစခန်းကနေတဲ့တယောက်ကပြောပါတယ်အခုလိုစစ်ပြေးရဲပြဲတွေကိုထောင်ကနေလာခေါ်ထုတ်သွားတာနဲ့ပတ်သက်ပြီးမန္တလေးဥပိုလ်ထောင်ကတာဝန်ရှိသူကိုDVB ကဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ပြန်လည်ဖုန်းကိုက်ဖြေဆိုတာမရှိပါဘူးစစ်ကောင်စီကအမျိုးသားနေ့ထိမှန်အနေနဲ့ဒီဇင်ဘာလ9ရက်နေ့ကိုတနင်္ဂနွေလုံးကတည်ဆုံသွားတဲ့စစ်ကောင်စီတပ်သားတွေကိုသူရဘွဲ့သူရဲကော
ပြခဲ့ပါတယ်ရှင် ချင်းပြည်နယ်တိတိမ်မြို့နယ်တိုင်ငင်းရွာမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်တွေအကြားတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီတပ်ဘက်ကလက်နက်ကြီးပစ်ကူတွေနဲ့တိုက်ခိုက်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဒီဇင်ဘာလ9ရက်မနက်အစောပိုင်းမှာဒေသခံကာကွယ်ရေးပူးပေါင်းတပ်တွေကတိုင်ငင်းရွာမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်စခန်းကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်တိုက်ပွဲ
SF CDM ဆိုင်ရင်အဖွဲ့ရဲ့တာဝန်ခံကပြောပါတယ်တိုက်ပွဲအတွင်းနှစ်ဦးနှစ်ဖက်ထိခိုက်ကြဆုံးမှုနဲ့စစ်ရေးအခြေအနေတွေကိုတော့အသေးစိတ်မသိရသေးပါဘူးကလေးတက္ကသိုလ်ကျောင်းထဲမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ကနေတိုင်းငင်းတိုက်ပွဲဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတဲ့အတွက်ကလေးမျိုးရင်းမှာလည်းလက်နက်ကြီးတန်တွေဆူညံနေတယ်လို့ကလေးမျိုးကံတွေကပြောပါတယ်မိုးရေရွာနေတဲ့ခြားက လနဲ့ကြီးတဲ့အချက်၃၀လောက်ကြားရတယ်လို့ကလေးမျိုးကံတယောက်ကပြောပါတယ်။တိုင်းငင်းကြီးဝဟာချင်းပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းကိုဆက်သွယ်ထားတဲ့ကလေးတီတံဖလန်လက်မဘုံမှာတရှိပြီးလူဦးရေခုနရာကျော်နေထိုင်တဲ့ရွာဖြစ်ပါတယ်ရှင်။စကိုင်းတိုင်းထပ်ပိုင်းကတာမျိုးနယ်တွေကစစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေဆဲဖြစ်တဲ့ရဲတပ်သားတွေနဲ့စစ်ကောင်စီတပ်သားတွေအနေနဲ့ အနာပိဆိုင်ရေလှှရှားမှုစီဒီအမ်မှာပါဝင်နိုင်ဖို့အတွက်လမ်းဖွင့်ထားဆဲဖြစ်သလိုစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားအောက်မှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေအနေနဲ့စီဒီအမ်ဝင်ရောက်မှုကိုပိတ်လိုက်ပေမဲ့အလေးဝင်နိုင်တယ်လို့ကတာမြို့နယ်ပါကဖထံကနေသိရပါတယ်စစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့ဌာနဆိုင်ရာဝန်ထမ်းတွေအတွက် CDM ဝင်ရောက်မှုကိုတော့လွန်ခဲ့တဲ့2021ခုနှစ်ကတည်းကပိတ်လိုက်တာဖြစ်ပြီးဝန်ထမ်းတွေအနေနဲ့အလေးဝင်ရောက်မှုသာပြုလုပ်နိုင်ပြီးစစ်သားနဲ့ရဲတပ်သားတွေအတွက်ကတော့ CDM ပြုလုပ်နိုင်သလိုပြည်သူတွေရဲ့မျက်နှာကိုထောက်ထားပြီးအလေးဝင်ရောက်ဖို့စီဒီအမ်မှာပါဝင်ဖို့ပကဖတာဝန်ခံကပြောပါတယ်ကတာမြို့နယ်တွေကပအဖပကဖတွေအနေနဲ့လဲဝန်ထမ်းတွေနဲ့ရဲတပ်သားတွေကိုအလင်းဝင်ဖို့နဲ့ CDM ဝင်ပြီးပြည်သူတွေနဲ့ပူးပေါင်းဖို့စပို့တာတွေဒရုန်းတွေကိုအသုံးပြုပြီးစာဖြန့်နာတွေလုပ်ပြီးသတိပေးနေတာလို့ဆိုပါတယ် နိုဝင်ဘာလကကော်လင်းမြို့ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေသိမ်းပိုက်လိုက်ပြီးနောက်ထီးခြားမြို့ကိုဝင်ရောက်တိုက်ခိုက်တဲ့အချိန်နောက်ပိုင်းကတာမြို့နယ်တွေကစစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေနဲ့စစ်ကောင်စီတပ်သား ရဲတပ်သားတွေစီဒီအမ်ပြုလုပ်တာအလင်းဝင်ရောက်တာတွေရှိတယ်လို့မြို့နယ်ပကဖတာဝန်ခံထံကနေသိရပါတယ်ကတာမြို့နယ်တွေကဝန်ထမ်းတွေကိုကတာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့မှအလင်းဝင်ရောက်ဖို့ ကြေညာချက်2ချိန်ထုတ်ပြန်ကြေညာခဲ့ရမှာပထမအချိန်56ဦးနဲ့ဒုတိယအချိန်မှာ29ဦးအလင်းဝင်ရောက်လာခဲ့တယ်လို့ကတာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရဲ့လူမှုကွန်ရက် Facebook page ကနေထုတ်ပြန်ထားပါတယ်ရှင်။